ยาเลอาลุงเนี่ยพัฒน์ไปยูจินเดียนั่นเนี่ยมาเพ่งเกิดดูเช่นเนี่ยบ้านเราเนี่ยสุดเลยจังหวะอู้ชิลูดูบ้าชิลูดูบีบีตาชิลูดูเนี่ยมาเลยจุดที่นี่ชิบิเมจันสาวดูบ้าจันนาบุตรเชียงกุโรสาขันจีเตะอภัยเงี้ยเนี่ยอภัยเงี้ยตรงหูจอมพลอภัยเนี่ยพัฒน์มาเพื่ออะไรเชียงกุโรสาขันจีเตะอภัยเงี้ยตรงหูยี่กุโรสิ่งที่อยู่จริงๆก็สิ่งที่สงสารจริงอย่างที่ที่ขันจริงก็ตัวบ้าสิ่งที่ดูที่มันเลย อ่ะทุกทุกเปียเปียส่งน้ำน้อยเช่นนี้ด้วยจงต่อขาวันเดียวเสียจังเสด็จพิบิลูเป็นพระเจ้าหรอดูได้ระบายอะไรตามดูตัวตัวเนี่ยดูเวทีเด็กทำอะไรทำน้องพัชเนี่ยชีวิตเราสามารถสอดคันเดียไปเงี้ยช้าไปเงี้ยเช่นนี้จะไปเด็กไปไปเงี้ยไปเงี้ยช้าเนี่ยอายุจะไปส่งน้ำจิ้งก็คันนี้ต่อเลยจะสิ่งที่ต่อช่วยก็สิ่งที่ส่งน้ำเนี่ยในโลกยุคจิ้งก็สิ่งที่ส่งน้ำเนี่ยอย่างที่ไปเนี่ยดีเนี่ยยิ่งช่วยปอดเราหมดแล้วค่ะเชื่อมั
ကျွန်တော်ခံရသောအကြောင်းရှိနေတင်တို့ဒီယခုခဏခံရ၍ဝမ်းနေတော်လဲအထက်ဆိုခဲ့ပြီးတော့ကျေးဇူးတော်ကိုထောက်၍ရှင်လန်းတော်စိတ်ရှိကြ၏။အကြောင်းတို့ကတော့တရှိတဲ့စကားဖြစ်တိုင်းရောက်တိုင်းပုံမှန်ဖျားရှင်ကောင်းကြည့်ပြပါသည်။အဒီကျမ်းစာထပိုက်ပေါ်ချေပြုတ်ပြီးတော့တို့ဘာဒီနေ့စဉ်းစားမယ်ဆိုရင်အာပြန်နေ ສາມຸຍວ່າຍາເດີ້ບາດນີ້ສາມຸຍວ່າເດີ້ຈາລໍຈີວ່າສາຍສັນເດີ້ອໍຈັ່ງສະການວ່າສິຈໍຈင်းບໍນໍອໍຍິງເດີ້ບໍລໍເທສທີເອສດີເທສອັນນາໂອຈໍດີມາດີວ່າສະຫຼອດເດີ້ອໍຄຸນາຈໍເຮົາພັກແຄ່ແດ່ຈັ່ງສາບໍພັກແຄ່ແດ່ສິຍິງອະພາດໄບກາອໍຊິນຍາກົກອະຄັນຈີເດອະໄປກິນເຕດໍອະພັກແຄ່ແດ່ດີຍາມາຍໍຊິນເປຣູອໍຕາພະນາສາຕອງອະຄັນຈີເດອະໄປກິນຊໍອະໄປກິນຄະນິກາພັກແຄ່
ยาวบ้านชาบีติดตัวด้วยเอ็มดามาจีจีเลยยาที่เชียร์หลายเรื่องเขาบอกว่าเขาเลือกสิ่งยูจีจิงโก่สิจ้องสงสารเจนหรือเปล่าสิจ้องเจนหรือเปล่าอย่างอะไรอ่ะอินเวสต์กำลังมาเรื่องเซ็นเทสต์ดูอ่ะ TESTอะไรอ่ะพี่เชียร์หลายเรื่องพี่เชียร์หลายเรื่องอยากจะไปจากคนเราจะรู้จักแต่ฟังตอนนี้ข่าวมาอ๋อยาโก้ขันยี่ตีอ่ะไปเงี้ยเนี่ยต้องมาไปพิพิ ชิมิโร่สามมาสามสามขันยี่ตีอ่ะไปเงี้ยช็อกเข้ามาไปพิพิเปล่าขินเชียร์หลายเรื่องอ่ะชิมิโร่สามมาสามสามขันยี่ตีอ่ะไปเงี้ยช็อกเข้ามาไปพิพิเปล่าขินเชียร์หลายเรื่องอ่ะชิมิโร่สามมาสามสามขันยี่ตีอ่ะไปเงี้ยช็อกเข้ามาไปพิพิเปล่าขินเชียร์หลายเรื่องอ่ะชิมิโร่สามมาสามสามขันยี่ตีอ่ะไปเงี้ยช็อกเข้ามาไปพิพิเปล่าขินเชียร์หลายเรื่องอ่ะชิมิโร่สามมาสามสามขันยี่ตีอ่ะไปเงี้ยช็อกเข้ามาไปพิพิเปล่า อาเป็นวัตถุดาอาเป็นวัตถุดาวนะเปล่าที่คันนี้มันโมเลนโมเลสุราแล้วแทนจ่าเลยพี่อาเก็บไปยังได้อยู่เปล่าที่ลูจินทะเลสุริยาวอาเป็นวัตถุมาซื้อให้อาบุตรด้วยคือด้วยเจ้าเนี่ยสามเวลีโอจังรู้จริงมาซื้อว่าซื้อเราเก็บไปอาเป็นเจ้าเปล่าได้พี่อาเก็บเชียร์หลายเรื่องเขาซื้อเจ้าเจ้าเราไปเลยเทสแต่ไม่ทราบมันได้เชียร์หลายเรื่องหาเจ้าเราบ้างเพราะเรื่องสิ่งนี้สงสารต้องเช็คเช่นเราไปสงสารต้องเช็คเช่น อะไรจะอินเดียมาบาดเปียสิแคมป์เทชันไอ้เนื้อกัวกัวฮาร์ว่าจะชีเลยใครจะรู้อยู่จุดมาด้วยจวนเนี่ยจะขนาดไหนบ้างเนาะด้วยจวนเนี่ยวัดธรรมชาติเลยสิงห์ฟ้ามุริบ่ไอ้สิงห์ฟ้ามุริบ่ใครจะรู้ว่าพยาธิเกี่ยวกับลาลาลาสารามันเกี่ยวกับลาลาลาหรือปัญชาหรือติดตาพุทธะไอ้มันจะมาเยี่ยจีเลยอาเปียป่าปัญชาตีบ่เยี่ยจีเลย เดี๋ยวพยาธิเกี่ยวกับลาเรียโอจงรู้ว่าสารนี้เชี่ยลาเรียลาเรียพะยาพะบีอาเชี่ยชื่อนามอะไรทั่วเลยพี่อภิมาลสุยเนาะเดี๋ยวพยาธิเกี่ยวกับลาเรียสิจงรู้ว่าสารนี้เชี่ยลาเรียลาเรียพะยาพะบีอาเชี่ยชื่อนามอะไรทั่วเลยพี่อภิมาลสุยเนาะเดี๋ยวพยาธิเกี่ยวกับลาเรียสิจงรู้ว่าสารนี้เชี่ยลาเรียลาเรียพะยาพะบีอาเชี่ยชื่อนามอะไรทั่วเลยพี่อภิมาลสุยเนาะเดี๋ยวพยาธิเกี่ยวกับลาเรียสิจงรู้ว่าสารนี้เชี่ยลาเรียลาเรียพ
chin o a mye nan pei ni chi de aw ai ha di wa ran ko pai cha ti pi lo chu lo pai cha na le nai de so shin na chu lo ri ya tat tan level so ba so da chu lo ri bwa tat tan sen na a lo shi de so ba so
อ๋อพยายามเขียนเสียหนาเลยอย่าบ้าเลยสิเจ้ารู้ดีเลเวลเนี่ยนอกแค่อนาเธอร์เลเวลนอกแค่เส้นเงินตัวบุตรด้วยลูกสาวเนี่ยอย่าบ้าคนเดียวสิเทสโลคอยมาแล้วนั่นคือสามเว็บเว็บรูปแบบเชื่อป่ะว่าอย่างนี้เจ้ารู้เสียหน้าสามเว็บทีเดียวเอาอย่างนี้มาเชื่อไหมเส้นเดียวบ้าไหมบอกเนาะจ่ายยังไม่กูเนี่ยไม่กูเนี่ยหาไม่เพียงอ๋อไอ้รู้พยายามเขียนเสียเทสโลอะไรด้วยจ้าเจ้ารู้เอาอย่าง เส้นเป็นเส้นเดียวกันมาเอาเองเนื้อกูนี่หาไม่เพียงอ๋อไอ้รู้พยายามเขียนเสียล่าได้ด้วยจ้าเจ้ารู้เอาเองเส้นเป็นเส้นเดียวกันมาเอาเองเนื้อกูใช้ไม่ใช่อ๋อไอ้รู้มีแต่ไปเช่าเลยจ้าแล้วสารมันได้เสียล่าได้หาเจ้ารู้บ้าคอเลยสิ่งจะรู้ชี้เนี่ยนี่ฮะนี่บ้าพี่มาเลยอ่ะกูจ้าว่าเลยนอกแท้อ๋อล่ะรู้อะไรบ้าจ้าว่าเลยนอกแท้วันนี้อะมาลิงจ้าว่าเราสู้รู้ละไอ้เจ้าบ้าคอเลยสิ่งพี่น่ะจะรู้ดูเขาอยู่เลยเ
temperature ပြောတာ အဲ့တော့တကယ်လို့စာရမနိုင်ရဲ့စုံစမ်းရှင်ချင်းကြောင်းရှိရောက်လာပြီအဲ့လိုရောက်လာတဲ့ခါမှာဟုတ်လားကျွန်တော်အဲ့စုံစမ်းရှင်ချင်းမှာမပါပါဘူးဆိုရင်ကျွန်တော်နေရာဘယ်မှာပဲရှိမလဲအရင်တိုင်းပဲအရင်တိုင်းပဲရှိမယ်ပါသွားရင်ဘာဖြစ်မလဲကြာအောက်ကိုကြာသွားတယ်အဲ့တော့ဆိုလိုတာကတော့ ပြားကြကျွန်တော်ကိုဟုတ်လားဆုံးရှုံးဖို့တဲ့လုပ်ဆောင်နေရအောင်ဒါပေမဲ့စာရမနက်ကတော့ဘာလုပ်လဲဆိုလို့ရှိရင်ကျွန်တော်တက်တာကိုဘာလုပ်လို့လဲဆွဲချဖို့အမြဲတမ်းလုပ်နေတယ်။အော်စာရမနက်သွေးဆောင်ခြင်းကိုကျွန်တော်ကပါသွားတယ်ဆိုရင်ကျွန်တော်ကြတယ်။ဒါပေမဲ့ကျွန်တော်စာရမနက်လုပ်ဆောင်တာမပါဘူးဆိုရင်ဘာဖြစ်မလဲ?ငကိုတိုင်းဒုံကြီးပုံကြီးပဲရှိနေပါ အော်ဒီကနေပါပြောဆိုလို့ရှင်ဒါကိုကျွန်တော်မပါဘူးဆိုတာကိုမပါဘူးပေါ့နော်ဒါတုံ့ရပဲဖြစ်တယ်မပါဘူးဆိုရင်အော်တကယ်လို့ဘုရားခင်ကမှအောင်သွားရဆိုရင်ဒါနောက်ကြငါသာအနာသာ level ပါဝါဒီဆိုလို့ရှင်ကျွန်တော်တက်တာမဖြစ်သွားဘူးလေ။ကြာစင်းသွားတယ်။အဲ့လိုအဲ့လက္ခဏာမှတ်ပြီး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 မှတ်ပြီ
讲，就侬表达。哦，表达当个是卢卡看你设定啊，半个啊卢卡 sorry， 卢卡看你生啊啊半个设定个，那是立马就改了。别讲了，给啊怕银行的啥个出来，啊 grass 要当的就所以看你去 grass 点了。X Y 五幺嘛，就衰单路叫的。啊，就你啊，讲什么事呀？有对差评呀？嘞，你哪是不对的？对不对呀？骗的。我嘛好多，就新闻上，我讲看我拍事情啊，新闻上那嘛，哦，连就那，连上那不对不路，对啊的说，就那破表情啊嘛。我那叫对差作假，亚浪的。你那叫对差作假亚浪的，我报来了。我那啥东西？不是，我没地方，你听嘛，不老，不老爱对面的地，爱对面啦，不老老在说地窑的，爱对面的路啊，干哪来哪窑，所以讲地里太不着，我那路地窑，喏，太不着路地窑。别人讲话，跟咱都用表没？对。我比你，就比你个，那表话，那表表呀？过。过，我比。那表个？没。不老的。面，那不，现在叫哪种表呀？中压，中压，不，现在叫哪种表呀？面，老 seven， 不，哎呦，哎呀，我叫侬啊，阿虎，叫侬眉毛拍的拍眉毛的声音，叫侬到绝对你有地啊，叫侬表进来，东内啥啦表水进来，湖内啥啦表水进来，西边内啥啦表水进来。够呗，一年有啥呀？啥嘞啥嘞？都那啥嘞？这谁的？后面呢？都接到进来没？哦，都那啥嘞？这家是路线，把路往不得行，可能是从太不路了。哦，都那啥嘞？这不对，二呢？不，第二个呢？把那啥嘞？都那啥？哦，接到你啊，可能我进来的叫包皮啊，都不咋骗你了。
เนาะป้องบีบีนึบบีบีจังหวะอเมียนซุป้องไล่บีอเมียนซุนึบบีไปอ๋อดิมาชื่อเนี่ยดูเนี่ยตองสัวบาเนบาเนผิดเสียจังแหละเราจะชัดจริงๆอ่ะเนาะอ๋อดิมาเราบลูตั่วเลยสัวยินซีจังรู้ยามั้ยเนาะอ๋ออะคูเราดีอ่ะตั่วไล่บีบาเนซ่าอ่ะเป็ดเสียจังแหละตองเนี่ยอ๋อตองเนี่ยซ่าเป็ดเสียจังเลยสัวเราบาลุบเลยสัวเนี่ยนอกแท้กระนั้นตะลงเทียอ่ะอ่ะบาเทมเลยสินับไป2เทียไล่อ๋อเสร็จแล้วซ่าเห็นซ่าจิบาผิดเลยยายเดี๋ยวตัวนี้ยาลังเลยยาลังมันจะจะจะเต็มไปไล่ดีกันนั้นเนี่ยอารมณ์ปองจิบ่าวยาเลย24ยาต้องเนี่ยซ่าแล้วเป็ดละเป็ดเนี่ยอะล่ะเป็ดผิดป่ะยาลังเลยโอเคถ้าสนับรับคุยกี่อ่ะกูเนี่ยซ่าแล้วเป็ดเสียจริงนะเสียจังล่ะเสียแล้วสกุลน่ะ24กูได้สายเป็ดล่ะไม่เป็ดไม่เป็ดกูแล้วคุณน่ะอารมณ์ป้องล่ะบ่าวสิแหละ22 22นี่สิอ๋อ22สิเดี๋ยวกูเนี่ยซ่าเอาเป็ดขึ้นเดี๋ยวบ่าวเทียอ่ะมามาเทียโอเคเนาะเอาซ่าจี้บ่าวเนี่ยเป็ดกูเนี่ยเป็ดกูเนี่ยเป็ดอารมณ์ป้องจี้ไล่บ่าวยาเลย22ยา29บ่าวได้ซ่าเลยยาเลยกูเนี่ย22บ่าวเนี่ยเป็ดเลยกูเนี่ยเป็ดแกหุบพี่เนาะ17เนี่ยจี้อ่ะโอ17เนี่ยจ้ะเราบ่าวลงอ่ะเด้สิรู้สิงตัวซาลงหีดิอ้าลงตะลงจิ๋นดิ3สีจ่อพี่ช่วยยาเลยอะมาดาเนดาป้องเลยบ่าวยาเลย6 6 6ดาเนดาป้องเนาะ6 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 6นี่นี่เนี่ยป่ะแล้วสิเนี่ยมา4แค่ไล่ดาอ้าลงมาเนี่ยเป็ดเลย17เป็ดเสื้อมันซ้ายซ้ายป่ะเอออันนี้ดิแหละเป็ดอ่ะเป็ดยามล่ะยามล่ะยามล่ะสิอ๋อได้เนาะได้เนาะได้เนาะเนี่ยพึ่งท้าบาเลยตัวมันดูอะไรพึ่งท้าบูအဲ့တော့ခုနကဘယ်ဒီကျန်းစာနဲ့ပတ်သက်တဲ့ဟာတွေကိုသင်ချာလက္ခဏာပေးတာစွန့်စားတဲ့အကောင်းလေးရဖြစ်တယ်။ကျွန်ခုနကကျွန်တော်ပြန်ပြောမှဆိုရင် test ဆိုတဲ့ဟာဘလူးရှာလာလေ။တရားကြီးလာ။တော့အဲ့ test ကိုကျွန်တော်တို့ကဟုတ်လားမပါသွားဘူးဆိုရင်ဟုတ်တယ်နော်။မဖြေနိုင်ဘူးပေါ့။တော့ဆိုရင်တို့ကဘယ်မှာပဲရှိမလဲ။ဒုံကြီးဒုံကြီးမှာပဲရှိမအောင်ဘူးဆိုရင်အဲ့ test ဆိုကျွန်တော်အောင်မြင်သွားတယ်ဆိုရင်မဖြစ်သွားလေ။အဆင့်ဒါဆက်တာပါ plus ဖြစ်သွားတယ်။အပေါ်အပေါ်တက်သွား။ higher ground လို့ပြောတဲ့အတိုင်း။ပိုင်းမြင့်တဲ့ဘုံပေါ်မှာတစ်စင်းတစ်စင်းပါဖြစ်သွားတယ်မြင်မှားသွားတယ်။ဒါ temptation ကြောင့်တော့အဲ့လိုပေါ့။ temptation မှာကျွန်တော်မပါဘူးဆိုရင်ဂျုံရင်ဂျုံရင်။နောက်ပြီးတော့ကျွန်တော်စုံစမ်းလို့ရှိချင်ကျွန်တော်ကျမပါသွားတယ်ဆိုရင်မဖြစ်ဘူးလေကျွန်တော်စင်ဖြစ်လာပါမယ်ကြားပါ့။ဒါကျွန်တော်တခုမေးမယ်။ဖြောက်ခင်ကျွန်တော်တက်တာကိုစစ်ကြောတာကျွန်တော်မုန်းလို့လား။ဟုတ်ကျွန်တော်ဘာဖြစ်လို့လဲအနာသားလည်းပေါ့ဘာဖြစ်စေလဲတော့ဘာဖြစ်လဲတော့ဆာကမနဲ့ကျွန်တော်စောလုံးရှင်းတာကြတော့ကျွန်တော်တက်တာကစောလုံးရှင်းရောက်လာတဲ့ခါမှာကျွန်တော်မဖြစ်ရှိလို့လားဟုတ်လားမဟုတ်ဘူးကြောက်ဘလို့ထင်လဲကျွန်တော်ဆောင်းကလာကြောက်ဘူးစောလုံးရှင်းမြောင်းနေတာကျွန်မတော်တော်ဖြစ်ကြည်လားမသိဘူးလို့ပြောကျွန်တော်ဆာကမနဲ့နောက်ရှင်းတဲ့ຢာလေးအားလုံးကအဖြစ်ကြောင့်မဟုတ်ဘူးကျွအဖြစ်ကြီးလို့ထင်တယ်တကယ်လို့မြန်ဆောင်းလို့ရှင်ရှင်နဲ့မြောင်းစာကျွန်တော်တက်တာရောက်လာလို့အဖြစ်ကြီးတဲ့တတ်မယ်အရှင်ရှုလက်ဖြစ်ရှုလို့ဖြစ်ရမှာပေါ့ဟုတ်တယ်ရှင်ရှုမှာကျန်းစာဘာပြောခဲ့လဲရှင်မသက်ခရစ်ဝင်ဟာလာအခန်းကြီး၄အပိုက်ငယ်တိကနေ17မှာပဲဖတ်ဖတ်ရှင်လူကခရစ်ဝင်ခန်းကြီး၄အပိုက်ငယ်တိကစုပ်မှာဖတ်ရပောင်း90စာရှောင်းပြတဲ့နောက်ဘာရောက်လာလဲပြောလဲဆာတာမနဲ့ဆောင်းလို့ရှင်ချင်းဘယ်နှချိန်လဲ3ချိန်ရောက်လာတယ်ဒါဆိုရင်ဆောင်းလို့ရှင်ရောက်လာရာအဖြစ်ကြောင့်လားတကယ်လို့အဖြစ်ကြောင့်လားလို့ကျွန်တော်တတ်မှတ်ရင်အရှင်ရှုမှာလည်းဘာရှိရလိမ့်မယ်ဒီသူစောင်းလို့ရောက်လာတာအပြစ်မဟုတ်ဘူး။ကြောက်ပစ်ဆွေတွေ့တယ်စောင်းလို့ရှင်ရှင်နေဘလောက်ပဲများများ။ဒါဟာအဖြစ်ကြောင့်မဟုတ်ဘူး။အပြစ်ကဘယ်ချိန်မှဖြစ်မှာလဲ။ဒီစောင်းလို့ရှင်ရှင်တော့ပေါ်ဖြစ်တယ်။လိုက်ပါပြီအသက်တာကျသွားမှာဖြစ်တယ်။ကြောက်ရမယ်နော်။ဒါတော့ဘာမှမလုပ်ဘူး။ရမယ်နော်။ဒါဆိုရင်ခုနကကျွန်တော်ပြောတဲ့အတိုင်းယုံကြည်ခြင်းကိုစစ်ကြောခြင်းနဲ့တူနောက်ကနေအမြဲတမ်းဘာပါလာလဲဆိုရင်ဆရာမနကကပ်ပြီးတော့ပါလို့လာတယ်။ဆုံးလို့ရှိရင်ကပ်ပြီးတော့ပါလာတတ်တယ်။အဲ့တော့ကျွန်တော်ဒီမှာပြရလို့ဆိုရှင်ယောဘဝတ္ထုအခန်းကြီး1နဲ့အခန်းကြီး2မှာတွေ့ရတယ်။ယောဘရဲ့ယုံကြည်ခြင်းစစ်ကြောခြင်းနဲ့တူဆာရန်ကပါလို့လာတယ်။စုံစမ်းဆောက်ရှောက်တာဖြစ်ပါတယ်။ယောဘတင်းမျိုးပေါ့နောက်မှာဖတ်ကြည့်ပါနော်။ကျွန်တော်ဒီမှာတော့ဘာလို့ပဲရေးလိုက်တယ်။နော်ယောဘပေါ့နော်။
တကယ်တော့အပြည့်ဆုံးရမှာယောဘလိုရမှာနော်အဲ့တော့ယောဘခန်းကြီးတက်မှလည်းတိုင်းပဲယောဘခန်းကြီးနှစ်မှလည်းတိုင်းပဲဖယောင်းခင်ယောဘရဲ့ယုံကြည်ခြင်းကိုစစ်ကြောခြင်းနဲ့တူစာရမှာလို့တာလေစုံတော့ချက်ချင်းကကပ်ပြီးပါသွားတာဟောဒီခါကြီးတက်ချက်ကျောဘစဉ်းစားဖို့လိုစင်စစ်ကြောခြင်းနဲ့စုံတော့ချက်ချင်းအမြဲတမ်းရှင်နေတဲ့အတွက်ကြောင့်ရှင်တို့တစ်ခုပြီးတစ်ခုရောက်လာတတ်တဲ့အတွက်ကြောင့်ကျတော့ပိုင်းခြားသိဖို့လိုတယ်အဲ့ပိုင်းခြားသိနိုင်တာခုနဒီသင်္ချာလက္ခဏာနဲ့တွဲကြည့်လိုက်ဒီတိုင်းပဲဖြစ်ပါတယ်ငါပါပေါ်တာလားငါမပါဘူးလားဟုတ်ပြောင်းခင်စစ်ကြောချင်းကျွန်တော်အောင်မြင်တာလားအောင်မြင်စင်တာစင်တယ်မအောင်မြင်ဘူးဆိုရင်ငါကိုတုံရင်တုံရင်ပဲဖြစ်ဆယ်လမ်းပြေလို့ကြာဆိုဆယ်လမ်းပဲလေဟောဆယ်လမ်းပြေလို့ကြာလို့ကိုယ်နဲ့ရောက်သွားတာမှမဟုတ်လားကိုယ်နဲ့ပြန်ဆင်းရတာမှမဟုတ်လားဒါပေမဲ့စုံလို့ရှိချင်းကြာအဲ့လိုမဟုတ်ဘူးဆယ်လမ်းရှိရတာတခါကြာတော့အဲ့လိုမျိုးဟုတ်ရဲ့ဒီကြောက်ကြည့်ပြတော့ဖယောင်းခင်ကအာဘရဲဘွားတက်တာကိုယုံကြည်ခြင်းကိုဘာလို့လဲဆိုရင်စစ်ကြောမှုတွေတွေ့တဲ့စာမွေးပွဲကိုကျွန်တော်ကျဆာအဖြစ်ဖတ်ရှုရင်တွေ့ရမှာဖြစ်ပါတယ်။ပထမအာဘရဲဖိချုံတဲ့စုံစမ်းခြင်းကဘာလဲဆိုရင်ကျွန်တော်ကာယဆိုတာကြည့်ပါမယ်။ခါလာပါဆိုရင်တောင်းဝင်ခြင်းအခြေအနေပောင်းဝင်ခြင်းအခြေအနေนับบาเลยพี่นับบาเลยพี่เป็นเอาวุ้นเชียงโอ้ยก็ปอกเชียงแต่แฟนยี่สิบเนี่ยเอาไปเงินจะเสียเงินไปเงินเนี่ยแต่ตอนนี้รู้เรื่องก็มีเสียช้างก็ปอกวุ้นเชียงเนี่ยแต่คนที่ชื่อน้องสมอฟีจะด้วยเนี่ยเนี่ยปอกวุ้นเชียงนี้เดียวกันအဘရာဘတ်တက်မှာပါတွေ့ကြုံရလဲဆိုရင်ဆံဝေးဘွဲတစ်ခုတွေ့ကြုံအဲ့ဆံဝေးကဘာလဲဆိုရင်မနေ့ကကျွန်တော်ပြောတဲ့အတိုင်းဟာလာယုံကြည်ခြင်းမှာအလုပ်ကိုမျိုးရှိလဲဘုံမျိုးပထမအလုပ်ကပါလဲယုံကြည်ကြီးဒီကျွန်တော်တို့ကိုဆက်လေးနဲ့ပြောချက်ပါလေဟုတ်ပြီဘာမှမပြည့်တော့ပြောချင်ကောင်းပြီလားမမှမပြည့်တော့ကောင်းတော့ပြောပြီးတော့ကောင်းပြီလားယုံကြည်ရမှာဖြစ်စီလဲထွက်ခွာစီထွက်ခွာစီလဲဒုတိယပါလဲဝင်ရောက်ပြန်ယုံကြည်ခြင်းဟာဆက်လက်ပြီးတော့ continue on ဆက်လက်ပြီးတော့ကြီးသွားစီလဲအဲ့တော့အပြင်ကရောက်လာတဲ့ခါမှာမလေးကကျွန်တော်ဆက်လာပြီးစဉ်းစားကြတာကောင်းနေရပါဆိုပြန်လေးပါလေးနဲ့ထားပြောစီချင်တာပါဆိုကျွန်တော်ဒီမှာရှိရမြန်မာတိုင်းသားတွေဒီနေရာမှာနေထိုင်ရတဲ့ဒီနေရာကိုပြပုံးတော့ရှိတယ်တခုခုလုပ်စီချင်တယ်လို့ပြောတာပါအာပြန်ဒီရောက်နေရမှာသူ့အတွက်ပါပဲလို့လဲရစ်ပလေးရစ်ပလေးအော်ပြတွေ့ရစ်ပလေးသူ့အတွက်ပါလဲရရရရအတွက်ထားပါဆင်းရဲဆင်းရဲသူတို့အောင်မလုပ်နေတာကိုယ်တည်းဆင်းရဲပြအတွက်ဆိုရင်ခဏရေးတာခုနကပြင်တော့အားရခဏငါတော့ကောင်းမတယ်ဟောကိုပိုင်းစောင်းပြပိုင်းလို့စိတ်စိတ်မလောက်လားမလို့ကျုပ်မြန်မာတိုင်းသားတွေအပြင်ဟောဒီဆီယာတော့ဝါရှင်တန်စိတ်ထဲမှာဟောဒါငါတို့မြန်မာတိုင်းသားရုံချင်းချင်းနဲ့ဟောစိတ်ဆောက်တဲ့အရာဆိုတော့အဲ့လိုမျိုးဖြစ်စေအဲ့လိုဖြစ်စေပြီးတော့ကျွန်တော်ဘာတွေ့ရလဲဆိုလို့ရှင်လေအင်းလေးကလည်းသွားတဲ့ခါအင်းလေးကလည်းမှာကျွေးဝါချမ်းသာမှုတိုင်းလာတချို့ညာလေးကွာအင်းလေးကလည်းမှာအင်းသားတွေကွာနော်သူတို့ကဘာနဲ့တိုင်းလဲဆိုလို့ရှိရင်သူတို့ကျွေးဝါချမ်းသာမှုပါအင်းလေးမှာဖောက်ထားတဲ့ brain box ကလည်းပေါက်ရှိတာလေအော်ဟုတ်စီဖြစ်ပါအော် brain box များများဖောက်နိုင်တဲ့အိမ်ကဘာဖြစ်ဆုံးလဲချမ်းသာတော့ဘာမှမဆိုဘူးတို့တတ်မှတ်ချက်အဲ့တော့အင်းလေးကလည်းသွားပြီးတော့ဟိုတရားဟောဖို့တာနာပြုတာကိုကျွန်တော်မစ်ရှင်ဟောနှစ်ထားတာကိုစကားဆိုနေမှာထားတာစကားဆိုတာဟိုအင်းလေးတန်လေးဆက်သွားဘလူးချောင်းဒါစီမံအောင်ဟိုဘလူးချောင်းရဲ့ဆောက်ဝင်တဲ့နေရာတော့မှာစကားဆိုမျိုးရှိတယ်ဟောအရင်တော့ဆော်ဝါးရုံးထိုင်နေမျိုးကျွန်တော်မြန်မာနိုင်ငံရန်ကုန်ဆိုဘာနေလဲထောက်ကျန်ပေါ့နော်ကျွန်တော်မျိုးနဲ့ထောက်ကျန်မျိုးဆိုအဲ့လိုပဲစကားကစကားမျိုးဒါပေမဲ့ထောက်ကျန်လို့ပဲမျိုးနဲ့မရအောင်ဒါအခုတော့ရမရအောင်ဟုတ်တယ်တော့ဘာတာနာပြုတော့မရသေးဘူးကျားတယ်တော့ဘာမှမရှိတော့တဲ့တော့ပဲစားရတော့အဲ့မှာမောင်ကြီးမရှိရဲ့အင်းသားရိရှာနေပူရိအဲ့လိုမျိုးတို့သူကသုံးမျိုးနဲ့ဖွဲ့စည်းထားတာအဲ့စကားရောအဲ့လိုမျိုးတို့ကြောင့်တာနာသွားပြုတ်ကြတယ်သွားပြုတ်တော့မှသူတို့ရဲ့အကြောင်းကိုကျွန်တော်လေ့လာတဲ့အခါခုနပြောလို့အချမ်းသာဆိုဘာတိုင်းဆိုရင်ရန်ကုန်တိုင်းလို့ပေါ့ရန်ကုန်တိုင်းကချမ်းသာတာဘာနဲ့တိုင်းလဲနော်ပတ်စံတိုင်းပဲနောက်ပြီးတော့သုံးဆောင်သုံးဆောင်တိုက်ဖက်နဲ့ကျွန်တော်လုံးပိုင်းလဲတိုက်ခံပနဲ့သူရှိတယ်ဘောရကားပါလာလဲမနေ့စီအဲ့နဲ့တိုင်းတာတော့အင်းလေးကလည်းမတော်အဲ့လိုမဟုတ်ဒါပေမဲ့ကျွန်တော်
哎嘛，就是客人在生产嘛，生产嘛，工资啊，八来是六千。第一呢，一呢，干的嘛是压力嘛，不然把泡松硬啊，强啥都硬片的。哦，不然把人家都泡的硬啊，不然硬的是碰衣浆片。碰衣浆我容易都不然把我泡。俺那看的浆嘛，你努力把路靠拉开是一种点咯。哦，艾利路，那不咯？纽约路嘛是，嘛那边上他的那样的扩张的，哎，从路不路面你们来没得？嘛那边上了阿鲁巴店的，我这包的阿鲁皮米都挺毛，啊，都阿鲁皮皮巴的，啊，这样，所以现在讲的，这里客人的，尤其都是，他们吃干的，把那些算剩下的，大家都在 pitch the tent， 都在带出来，咱们不要看这个了，把路来 beat the author， 不要看这个了，一不离我看看看看把路找来。这玻璃呀，马路地上这些浆，把皮呀嘞，都那个要拿来看，把这样子，可保健看生的嘛，地上抓的，一不灵哦，可保健看生都要来看嘛，变对的，变对看马路嘞，一不灵啊，没变对，偏看出来看看马路啥嘞，地上啥了，那假如那身体还是嘛些，有时在路外生哪点呐，过去是那么老王嘞，牙医，偏来那点牙医不，到那边做生意，生面好些嘞，一些看看底下的马路嘞。别这水困难多少嘞？把我捡起来呀！把那水啊撒汤巴里，不要怕。你把怕对的水先，把他妈都拖拉来你呀！不要拖拉水，走路加啥的嘛？加哪个来？没说不对米啊，那没多少大米。看来这牛大爷看呀，乌拉米往里拖拉给。哎呦，叫我加给米米，乌拉米往边上路拖拉来，阿边拖拉的，这个不是路上嘞？对呀。李老师呢？叫白马要多嘞，卡人牛马要多嘞，卡人牛马要多嘞。啊，卡人牛马第二，那你啊，俺爹妈去边呢，把这多米嘞，不然你啥也多米。哎，起码边上这个都是人家烤嘞，有边进烤嘞，烤边阿苦，边要不就行，看那皮嘛，把这拿来，要拿皮吧，要拿皮吧。你把把这样的事情都，你看那尼阿妈，乌拉牛，看来这个在你看呀，乌拉牛，没说不对米啊。阿里嘛，阿啥康巴金和西格嘛，怕给乌少人叫，看他看那戴口盖的，卡人牛马来把我们西格。啥康巴金？不要给别人说带你家嘛，把别哪里没？把叫我们来，先打我路的。哎呀，你看了乌拉牛马的话来，把别来，阿啥康巴了把咱们西，给人拍几样的，我讲看你身边阿半夜在谁拍几样，让你就是把拍呀好。好的，那咱们上午啊，今天我们上午啊，把这叫来，这个是什么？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 那不然嘛，没事。那就是客人嘞，乌拉你了，六比，乌拉是张票给你了，八点个嘞。八呀，米米呀，六比啦。六多少？咱们看来比较不啦？不要。不嘛行嘞。那就说他让给俺六比啦。六比。有几多？好片，几组了？有几样票票嘞？六比。这个票六多少钱？两万几啦？是。八点。八点。哦，不过地来讲嘛呗，不嘛样地嘞，咱不要嘛 cross road 嘛呗，心里的。俺叫不要干，把这个人都看了丢，没要要把路嘛过嘛，别干，别干啊！俺叫把路啊来收钱，不然别来乌拉嘛啥搞嘛这么细个吧？都怕给乌上来叫看人丢要费嘞，喏，怕给地拉出来就地给把这嘞，地不要把嘞，弄里钱，弄里钱乌上那把别抓嘞，弄里抓嘞。哦，这个看的比都白起码多啊嘞，三六嘛都怕见，啊，但你啊那个不能多啊嘞，爱情啊你嘛都啊再可能三万嘞，你嘛都得嘛单不定了，不然你嘛白钱跑来嘛单不收，看了没有嘛不老你嘞嘛单不收，啥子啊？这种交流没有，交流没交来，对不对？你嘛就比较听好嘞，听价咯，嘛这边嘞，都得啥子嘛单的，不能恁的嘞，我讲开生意不容易，交流给家里去嘛。都可能上哪片去了？看人没完的叫。啊，你把这种表情啊，怕的水，可能这种你哪个来带？忽然把那啥康巴金没洗过。
ခဏခဏဖခင်ဥဆောင်နဲ့မူကြောင့်ခါရံတို့ရောက်တယ်အဲ့မှာလဲအစာကောင်းမှကြီးမရှိဘူးမရှိခဲ့ဘူးတကယ်ဖခင်ပေးပါမယ်ဆိုတဲ့အတိုင်းကြီးဖြစ်တဲ့ခါနန်ပြည်ရောက်မှာဘာဖြစ်လာလဲဆောင်းမှာပါတယ်အာဒါဆိုတော့အဲ့ဒါဘာဖြစ်ပြီလဲဖခင်ပေးတဲ့ဆောင်းမှာမွေးပွဲမယ်ဖြစ်စစ်ကြောခြင်းမယ်ဖြစ်ဖခင်ဘာလို့ဒီဆံပွဲပေးရတာလဲအဲ့ဒါဘာလဲဆိုလို့ရှိရင်သူဒီခါနန်ပြည်
ဘုရားရှင်ပါပေးရတာလေအစာခေါမိုင်းပေးတာဖြစ်ပါလူအစာခေါမိုင်းမလုပ်ပြီလေဆာရှာဆာရှာဆာရှာအစာရှိနေတော့အစာရှိနေတော့ဟောဘယ်လိုသွားလဲလို့ပြောရင်အဂရူဘီဘာဖြစ်သွားလဲစုံစင်းသွားတယ်အဲ့ဒီလိုသွားတယ်မြန်မာလူမားပြထားတဲ့ vlog ကတိတ်ပြီးတော့ဘာဟောမလဲတာမန်ပဲပါတယ်ဗျာအင်္ဂလိပ်မှာပြောဆိုရင် went down လို့ပြောတယ်ဘာလို့လဲ just went down ဆိုတာစုံစင်းသွားတယ်အဲ့ဒီသူ့ဝင်ကြီးကလည်းဘာဖြစ်သွားလဲ just စင်းသွားတယ်အခုခါလေးဖယောင်းကြီးပို့တဲ့လမ်းကြီးမှာအဝေါ်ဆရာကောင်းတာဘာလဲဆိုရင်ဟုတ်လားထွက်မြောက်ရန်ခန်းကြီးဆက်နှစ်မှာဟုတ်လားပတ်တခါဆိုတဲ့ဝဲအားဖြင့်ဖယောင်းကြီးကဘာလို့လိုက်ပြီလဲကျုံခါရအဲ့လူပြန်နေဘာလို့လိုက်လဲကဲနှုတ်လိုက်စပုံးမှာဘာလို့ဆဲအဲ့ဒါနဲ့ပတ်သက်တဲ့ပြညတ်ချက်ပြီးပေးတယ်အာမင်းတို့ဖတ်ကားပေါ်အမြဲတမ်းခံရမယ်ဒါလေးတော့တာဝန်မှတည်းကငါအပြည့်ဖြစ်တယ်မှာဖမောက်ကြံခိုင်းစတော့ပိုက်ငယ်တင်းနေတာဖတ်ကြည့်ဘာလို့ဆဲအဲ့လူပြီမှာတာဝန်မှတည်းကဒီစင်ချင်းခံရရတာအဲ့ချိန်မှာအာအဲ့လူပြီသူပြီးသားတွေရဲ့အိမ်တွေမှာတာဝန်မှတည်းကဘာဖြစ်သွားလဲသေဘွက်ဝင်ရတာဒါပေမဲ့အဲ့ချိန်မှာတော့အစ်စင်းလူမျိုးရဲ့တာဝန်တွေကဘာဖြစ်ရလဲအဆက်ရှင်ဝင်ရအဲ့ဒါကြောင့်ဘုရားကဘာတောင်းဆိုလဲမင်းတို့တောင်းမှန်ပြသည်ငါ့အဖို့ဖြစ်ရလို့ပြောတာဖြစ်တယ်။ထွက်မြောက်စသုံးအိုက်ငယ်ဖြစ်နေတယ်။အားရနဲ့ပတ်သက်တော့ပတ်ကပွဲနဲ့ပတ်သက်တဲ့ပြည့်ချက်တွေဖျားခင်ပေးပါ။ဘလုံးသွားမလဲစဖြစ်ပါ။အဲ့တော့ပြည့်ရနဲ့ဘာပြည့်ဆိုထွက်မြောက်ကျန်းခန်းကြီး14လဲရောက်တော့တခါ15လဲရောက်တော့နောက်တခါ16လဲရောက်တော့နောက်တခါဘာတွေ့ရလဲဆိုရင်သူတို့မလို့ချင်းတဲ့ဟာတွေတွေ့ရတယ်။ပထမဘာပြည့်ဆိုရင်ထွက်မြောက်ကျန်းခန်းကြီး14မှာကျွန်တော်သိပါတယ်။ပင်လယ်မြေကြီးကိုခေါ်တဲ့အင်းလုံးပင်လယ်အတွေ့အကြုံတွေ့ရတယ်။အဲ့လိုပင်လယ်နားမှာရှိနောက်ကနေဖော်ဝါဒ်တွေကရွေးချယ်ထားတဲ့စပါးတွေဘာဖြစ်လာပြီလဲ။လိုက်လာပြီ။သူတို့ပြန်ကြုံပြုတ်လို့အတွက်ဒါဆိုတော့ဘာလဲအခက်ခဲစီးတာပဲလေ။ဒါဆိုအဲ့ခက်ခဲစီးတာကအရင်တော့ရှိခဲ့လား။မရှိခဲ့ဘူး။ဘုရားခင်ကယ်လို့ချင်းခံရပြီးမှဘာဖြစ်တာလဲ။ရှိပါလား။တော့ထွက်မြောက်စနာကြတော့ဘာမရှိဘူးစီရေမရှိတဲ့။ဘုရားနောက်တော်လိုက်ကမှဘာမလို့အောင်လဲ။ရေဝအောင်မတော့ဘူး။နောက်ကထွက်မြောက်ကျန်ခိုင်းစက်ကြောက်ကြဘာမရှိဘူးလေ။မြန်မာလိုကတော့မဟုတ်မရှိပါစားစရာမရှိလို့ပြောတာမဟုတ်မရှိလို့ပြောတာကြောဖယားခင်နောက်တော့လိုက်ပါလေဆိုတာမှဘာတွေ့ရလဲဘောက်ပါဒုက္ခဆင်းရဲစစ်ဆုံးမှုတွေ့ရတယ်အဲကြောင့်တချို့ကဖာဝါပြတော့တော့မလိုက်ချင်ဘူးတိတ်တပါပဲနေတယ်ကျွန်တော်ကလည်းပြောတော့အော်ဖယားခင်နောက်တော့လိုက်တယ်ကဆံမှုတွေရှိတယ်ကြောယုံကြည်သေးပြောတော့ဆံမှုရှိရင်ဆရာဆံမှုတွေအော်ဘယ်လိုဖြစ်မလဲ။အော်မအောင်ကတော့ဒီတော်ရင်ပေါ့။ဟာအောင်ရပါရမလဲ။ဟုတ်ကဲ့။နောက်ဝင်းကြီးကဆင်းတယ်။သစ်စင်းမြင့်ပါပေါ့။ Sorry ။အနာတော့လည်းပဲတက်ပါပေါ့။တော်ဆိုပြန်ဆရာကြီး။ပြောခင်အလိုအနာတော့လည်းပဲတက်ဘာဖြစ်မလဲ။ဘောစုလေးရမှာပေါ့ကျွန်တော်ပြောတာ။ကောင်းအောင်စုလေးရ။အဲ့တော့ပြောပါပြောသူမျိုးလုံး။ဆရာကြီးစုလေးရတော့ဆရာတို့ရဲ့ယူချက်။ကျွန်တော်ကျမကတော့ပါလေ။ကောင်းအောင်တော်ပြီပေါ့။ဒါပြောအဲ့ဒါမျိုးကိုရောက်ရှိတယ်မသိဘူး။ကောင်းရောက်တာလည်းပဲဂျင်းနဲ့တည်တာ။ကောင်းရင်ပေါ်စုလက်ပြီးသူတို့ကလည်းယူဖို့စိတ်မသာဘူးလားဒါစဉ်းစားစီတယ်တချို့ကလည်းစုလက်ဆိုရင်ဆရာတို့ပဲယူကြပါသူတို့ဆရာတို့ယူလို့ရှိရင်ကျွန်တော်တော့အုပ်ပြီးပေးမှာပေါ့လေလောကစုပွဲဝင်နိုင်ရှင်ကလို့ပြောကြစုပြီးမှတော့ဆရာတို့ပဲယူကြပါကျမတို့ကတော့ဆရာထားတော့တဲ့ရင်ကောင်းရောက်တဲ့ပုံမှာတော့တင်ပြီးတော့ပြန်စုပြီးမှတော့မလို့ကျင်တော့ပါဘူးထားတော့တဲ့ရင်တော့ပါပြီဆရာအဲ့ကြောင့်ကျဆာဖတ်ပါဆိုတော့ဆရာမဖတ်တော့ဘာလို့လဲသူတွေပါရမှာကြောက်မှန်းကျင်ဟာစမမတောင်းလေအော်မတောင်းဖို့ဆရာဟောစုတွေပါကောင်းကောင်းကြီးရစုတွေပါရနေမှာဆိုတော့ကျောင်းဆရာတို့အပြိုင်ဆိုင်ရောတာတိတ်မကောင်းဖြစ်နေဆရာတို့ကျောင်းကြီးစားတေးဦးဆရာပျောက်တလူနဲ့ဘာလို့တားလဲဟာစလာလိကြအပြည့်ခုနကျွန်တော်ပြောခဲ့တဲ့အတိုင်းပျောက်ခင်ဥဆောင်တဲ့လမ်းခီးထဲမှာခါနာပြီးရောက်ပါတယ်ဆိုကမှဘာနဲ့တွေ့လဲအစာကောင်းတာအခုလည်းကြည့်လေဖျားခင်ကသူ့ကိုခေါ်လာပြီးပတ်ခါတိုးတကယ်အသွေးဆွပြန့်ချက်မြေခေါ်လာခဲ့ပြီးကျွန်ခန်းနေရွေးလုပ်ခဲ့ပြီးပြီအင်းဘီလမှာဖက်ခဲ့စီတာရှိသွားတော့လေအေလိုပဲနောက်ကိုကြည့်တော့လေအက်ကူလူနဲ့တစ်စသားတွေ
那嘛拍摄镜头拍的是，特别好，你嘛拍摄。对不对？在外边呢，那也干嘛？叫干你去，哎，叫干你啊！怎么这边你也不乐意了呢？他说不乐意，叫他跑不了屁的。跑的是哎，叫多叫多的，他打多路踢不赢。戏多的呢，一路兵呢，那边输嘞，拍嘞。那个哎，路呢，跑路的路是打的哪一栏？那嘞，那外那也输嘞，一路叫多的踢不赢的，打多路。你拿这个好了，别捡了，捡了不好。别你啊，多少毛钱？两块，两块的。哦，多少毛钱嘞？所以，俺老板把他那边借的，先借到嘞，一路变嘞，变嘞，你咯，那借到嘞，把嘞，发了那是打的，别的那些借到嘞，他交多的呀？哦，他交多不得嘛？骗人的哈。哎，小杜啊，把他那边借了，我几乎没有啊，别包嘞，别阿天把路嘞，我几乎没有啊。阿叫猪跑起来，一路变来那马皮阿听我，猪路一马下，皮阿听我，猪跑路讲，你讲你抓的，你讲你不讲，莫是，哎，这个比马天才不是路，阿侬，天才不是路，阿路比你阿靠啦啦路多啊，猪路跑出比啥嘞？比他路地比路多啦，天才不是路比你阿靠啦啦啦，我哎，这个比马说那天才高么？单单那米娃没跑路，你把这跑起来。我把这些没洗的拿都烤了，哎老天，那盐没洗到嘞，盐没洗嘞，喏，盐没洗，那毛没洗，啥子也没洗嘞，把别嘞，啥子也没洗嘞，要第一撇撇的阿龙啊，这个都也挖得大耶，有机植物施浇嘞里面，有机植物你跟人家叫别干别嘞呀撇嘞，啊，这些看嘞就是别干在咱们几多来看嘛，啊，那个叫啥？先修片那个来年，这青楼搬开那两小没路，阿妈看见没背他了，背他，这看你那把心嘞，刚多少人不是？咱这心里，啊，客人在打几多钱卡，都没动关系的，不是现在不嘛，客人在打啦，哦 ，mountain top 了考嘞，倒退最近了考嘞，倒退最近，那么就站在这里呗，就你阿把水，轮边最近了考。play 咯，兄弟们说，这家伙是 very 有好的，像我这种，可以在他妈当年嘛，当年嘛，当年的嘛，当年当年嘛，不是呢，我老在别人手里搞点钱嘛。哦，不然过年呢，不好的事情，什么在客人看你吃苦呢，阿爸也得干呢，吃顿嘛。阿老米那时候到毛，先需要备注耶，这边单，这边单也单要吃的，伢过年有行喝多嘞，喝多当娃娃就来表嘞。先去把这嘞，红空打嘞，加过来，加过来咯。先去看那个这嘞。哦。第一，哦，没得呀吧？没过不了反正的那人，啊，白卡哇的嘛，小破路嘛，没耐闹的嘛这嘞。修建的呀。哦，去把不了跑了，是因为嘛 ，transfiguration 了跑的，蹦出来出家一张来了。哦，都没嘛不过来嘞。我是嘞，哎呀，过来，比如麻将水嘞。有些没有一变白嘛，得变了不咯？啊，把这边说东说东也是。有些没有一变白嘛，老给那里阿罗一变出叫阿先修的阿白，人都送的样么子叫拿个送礼的。阿先觉得一进来起码被猪肉扒弄里嘞。哎，就是等老板等我下，有是有扒弄的。来，哎呀，你，阿这里谈的。阿么阿先修阿一进来比啥表里面？啊，俺家那个两来六来多，包天下来新修的、毛修的、印尼来修的这个，这个八个地方，哎呀的内部刚满意，不老不待着啥，毛修不待着啥，印尼也不待啥，这路都少路不雅子，把东阳修了，东阳干嘛弄嘞？那谁看得破嘞？不老天印尼啊，刚说到奥马西给的，啥他妈的不要的，他啥特别老的耶？路途背的，你先把水，没得水了，没得看你水里了嘛，没安龙安的旁边，路背的，要加一片安龙这边，他妈背的，东西嘛讲给的，爱拉到美，不老妹子，哎，一把月出家人，不老鸡毛了就，要都把搞嘞，哎呀的，把搞嘛也不能搞，哎，这种月，哎呀，我把屁股了嘞，这种怎么好？怎么要个哈，把边境走起来，他们要怎么边出去呢？就是一聊不露馅嘞，他那里人内心家刚不打一点，他那里人内心家刚刚不多。啊，你妈发表是多啊？一夜的内部高嘛，内部高呢？
啊，就是现在不，就是 A V， 然后就是也帮文件，就是人物单位，啊，就是帮文件，然后就是也阿些多，就是也没大压力，就是人物单位的阿好了，把屁股留嘞，没钱是要搞不留啦，我讲啥了？快点吧，牙膏也 A 嘛，啊对酒店的对吧？可包间看你都是 A 嘛，不接，看对呀。可包间看你都是什么，那不接对呀。可包间啊，不热水，都嘛没嘞，都没嘞，我听啊。那可包都是什么不嘞？油炸了，晓得吧？啊，便宜的发狂，要往人家把你皮狗的对吧？我罗拉阿爹别过来。你那个不是 A 妈妈那边的小妹，知道吧？要 A 小妹的名字是啥子？有这个吧？有这个。你那还把大点了吧？现在他的名字都加一个 A 字，你都叫吧 ？Red Bull， 知道吧？那嘛把这这单机器 PK 呀？那好多个什么把对呀嘞？有的你有杨少斌了，有的谁开嘛大几块？你们第一单位那嘛没钱了，没钱把路嘞？哎，单位那出多了，没咋的出多了，这不留男嘞？见面就话嘛，那我吃饭就话那啦。你不来点那白肉看，哎，跑去看呀嘞。啊，像这样一下，哎，跑去看到店了，他们没咋，哎，跑去。你把白肉来煮，没有几多，没有咩呀，你撇啥嘞？都打多少回嘞？不是来白啥嘞？打鸡肉，哎嘛是的，就跟人家要撇的，打嘛那白啥嘞？那打鸡啊，收来比较白撇的，他肯撇啥嘞？啊，多白肉来煮来通顺呀，啊，一千米肉通顺嘞。打鸡腿了，哎，没嘛不乐意玩嘞，打那个鱼玩嘞，当然，哦，打那个嘞，阿哥别打么比钱，我做八路边嘞，我后面比如叫都来不了的，别下来哦，嗯，就这现在，哎，比没嘛，我打鸟杀不完了，叫我妈去银行不乐意，叫家杀的没嘛了，快点，喏，叫家杀的没嘛了，你没嘛来帮我们，对的哇，你把这药房先去拿呗，就打那个希腊脸，你听我说。那吹嘛也不，把鸡肉皮啥没干呢？皮嘛偏，皮嘛那偏，偏就扒拢了。毛松嘛的呢？地高地高，鸡那没扒拢嘞，皮啥嘛？咱大妈的嘞，妈的嘞。啊，你鸡现在咬嘛皮啥？二老板扒拢来嘞，都没有拿来看，都要看嘛扒拢腿上嘞。皮的啥嘛？哈喽，江山嘛吃好的哈里皮啦，俺老板叫你对啦。都是你的银行把我包的，这个当兵的是吧？都是你把我包的，你几只眼光啊？他们就是印度包的啦，包了就那个熟悉的啦，都拿我们给的啊，三斤啊，把我们叫米色吃的，米色的就是新手路线，要把芭蕉椒水、味精的把它给撒上，味精。我们把路米线给撒上，把芭蕉椒水，就是用牛油，得用啥米呢？哦，白龙眼的嘛，今天没有吃，都挂了没？就讲这个了，那叫我熟悉的啊，那都是。那第二顶白片的，不是不漏的。那第二路包，我们大家的嘛，好啦 ，A 的盖大的，包着搞下以前的阿龙椒，然后走路，哦，阿龙椒水里一包，煎白，用几多煎白的，用几多白片子，哈，你起码 A 要么吃，要来的啊，这个起码来方便。哈，你起码 A 我也没吃，啊，你起码水我也没吃，啊，你起码水里汤也没吃，阿龙椒表演的，阿龙 research 的，好嘞，都是那路片的。起码也高级些的，哎嘛，哦，一点多啊，就熟悉的啊，那多啊，是吧？第一个出门多的看，稍稍的高级了，一两百是吧？啊，现在嘞，一点不拉的，有点点啊，多少？多少？刚才前一位叫我兄弟了，我起码都报的，喏。我起码三六一六过了，哎，这罗有的少年呢，这罗熟悉的是啥标配？啥标配？黄标嘞，是黑，不罗前面系列多，对半边啊，对半边来啥嘞？你给我聊吧，就啥嘞？哦，塞没有呀嘛的，把看别下的，看那看那贵下嘞，啊，不管的，不听我的，好，啊，包边的都不进去嘛，啊，把这些红色边的红衫都不看的，哎，你叫阿龙啊，哎，叫我谁问啥个？给表王白米了，不露嘞，不露嘞，不露嘞，不，这个表演呢，像一些嘛，这个过了哪行的，哪行的了？哦，不看别边，电话把表示，哈，不看别边，俺都不买，比钱高，俺老一路挂都进的表，俺都表了，俺那一些嘛不。假如也不干别的，没钱的嘛，那叫嘛嘛，你人死的多。哈哈哈哈哈哈！别弄腰杆的，俺就说，我这腰杆那没嘛，就去把那包里夹了。哈哈哈哈哈哈！哎嘛，你这把对啊嘞？对嘛？
ောင်းပနေရင်ရှိလဲမသိကျွန်တော်အိမ်ကဘာဖြစ်ဖို့ကောင်းလဲဘယ်ကောင်းကျွန်တော်သိတော့ဘယ်ကောင်းကျွန်တော် export here and ဘာကျွန်တော်အိမ်အောင်သားစုမှာပေါင်းပြီးတဲ့နေချင်းစရာကောင်းအောင်ကျွန်တော်ရဲ့ပေါင်းခြင်းကျွန်တော်ရဲ့အိမ်ကောင်းဒီသားကိုပြင်ဆင်ထားဖို့လိုတာသူကျွန်တော်ဥပမာပုံသက်တွေပေးခဲ့ဒါဘူးကြောင့်လည်းဆိုရင်ခုနရာကုတ်မှာရှိတဲ့ဒီနာသမီးရဲ့ဒါဘူးကြောင့်ဆိုရင်ရာကုတ်ရဲ့၄ယောက်မြောက်သားယူတာဆိုတဲ့တိပယ်ချီမွန်ချင်းဆိုတဲ့တိပယ်ဖြစ်တာဘူးကချီမွန်ဆရာမဟုတ်နောက်ပိုင်းမှာချီမွန်ဆရာဖြစ်လာဒီချီမွန်သူချီမွန်ဆရာမဟုတ်ဘူး face မဟုတ်ဘူးအဲ့တော့ဒီအကြောင်းနဲ့ဘာကြောင့်ဆိုရင်သူတို့ရဲ့အိမ်တွေဒီဘာဖြစ်စေအန်တုလက္ခဏာဖြစ်နေတာနေချင်းဆရာမဟုတ်ကြတဲ့နေမိသားစုတွေဘာလို့လဲဆိုကိုသားမျိုးဒီနိုင်ငံမှာ protein လုပ်တဲ့ခါမှာကိုနေတဲ့အပိုင်းဝင်ကဘာဖြစ်ဖို့ကောင်းလဲ functional ဝင်နေတော့လေအဲ့တော့ဖျားခင်မျက်မှောက်တော်ခံစားနေတာဖြစ်ဖို့လိုတယ်အဲ့ဒါအရေးကြီးတာကြတဲ့ရုပ်ကမှလည်းဘာဖြစ်ရဆိုရင်ဒီရက်ဒီနေဘွယ်ကောင်းပါကြီးဟောဒါကတော့ဘာဖြစ်ဆိုရင်ဟောဒီဟာကျွန်တော်ဘယ်လိုခေါ်လဲ mountain top experience လို့ခေါ်တယ်တောင်ထိပ်အတွေ့အကြုံလို့ခေါ်တယ်တောင်ထိပ်မှာရှိတဲ့ပြည်တော်ဘလောက်ကြီးမားလဲကောင်းကြီးလဲတော့ဘေးကနေကျွန်တော်ရေးပြီးအောင်ဒါကိုပါပါစေတောင်ထိပ်အတွေ့အကြုံတာတာတာဖြစ်တာတောင်ထိပ်ဟာဒါအိမ်မှာတမထူးကြတယ်ရတော့ဒုတိယဟာကျတော့ဘာခေါ်လဲဆိုရင်လွင်ပြင်လို့ခေါ်ပြန် play လွင်ပြင်လို့ခေါ်တယ်ဒါကျတော့ဘာခေါ်လဲဆိုရင် jive one လို့ခေါ်တယ်ဒါကျတော့ jive one jive one beach အကျွန်တော်ယုံကြည်သူတွေဟာတင်ညာမဟုတ်တင်ညာမှာရှိတယ်ကလေးတောင်ထိပ်မှာရှိတဲ့ရှိမယ်တောင်ထိပ်မှာရှိတဲ့တွေ့ကြုံကဘယ်လိုမျိုးလဲအခုပဲဆူတောင်းနေချက်ချင်းဖြေရတယ်ဘလောက်ကြီးမားတယ်ကောင်းကြီးလဲအခုပဲဟာလာကျေးဆိုတာချင်းမောင်းနေအခုပဲကောင်းကြီးမလားတိတ်လက်ရှန်လက်ပြုတ်လက်ဖြည့်လက်ရှန်လက်ရောက်လာအားဒါနဲ့ဒါဘာတွေ့ကြုံလဲတောင်ထိပ်အားကြတာဖားလဲသဘောပေါက်လွယ်ဟုတ်တယ်နော်ဟာဘာဆိုတာတန်ရှုံးနေတော့ချက်ချင်းကိုဘာလို့လဲစကားပြောတယ်ကျသာဖတ်တာဖတ်နေသူကကျသာဖတ်တာဖတ်နေတာအချင်းလို့ဖတ်တာမျိုးစာလုံးတွေတီးသွားတဲ့အချိန်မှာနော်အဲ့ဒါဆိုတင်တတိထားတော့ခင်ဗျားမပါလို့နေရလဲမျက်မှန်လို့တာမဟုတ်အိတ်ကိုင်နေလို့ပြောတာစာလုံးတွေပြီးသွားလို့ခံစားရတယ်ညလုံးထဲမှာပြီးသွားတယ်အဲ့ဒါဆိုတေးကြပြီမျက်နှာဖတ်သိပြီပါလို့ပြောတာလေပြန်ပြောစာဖတ်ဖို့ကောင်းအဲ့လိုမဟုတ်ဘဲနဲ့တောင်းတင်းတွေ့ကြဟာကျသာဖတ်တဲ့နားလေတဲ့ဘောပေါက်တဲ့ဖျားပြန်ပုံနေချက်တွေဖျားပြန်ဝိညာဉ်ချက်တွေဖျားပြန်ကိုယ့်ရဲ့ဘဝသက်တာဟုတ်လားဟောပြီးတဲ့ဒီဆော့ပြန်တယ်ညောင်းညောင်းတော့ကြီးမားတယ်ကောင်းကြီးဖြစ်စေအဲ့ဒါပါစေ mountain topexperience okay အသက်ပါပြီဒါကြတော့ပမာကြည့်ရစေလူကြီးကတော့ဤသီလလူကြီးခွာလာတဲ့တောလေရာကျမ်းမှာတွေ့ရတယ်တောလေရာကျမ်းဒါကြတော့သူတို့ဘာရှိလဲဒီမှာအပေါင်းလည်းရှိတယ်အနှုတ်လည်းရှိတယ်အပေါင်းနဲ့နှုတ်ဆိုတာသိရနော်ကောင်းတာလည်းရှိတယ်မကောင်းတာလည်းရှိတယ်ဂျေဆိုတာချင်းမနဲ့ချင်းလည်းရှိသလိုပြစ်တင်ရှုပ်ချတဲ့ချင်းလည်းမဖြစ်လဲရှိအဲ့ဒါတောလေရာထဲမှာတွေ့ရတာတချို့ကလူမြင်ထဲမှာပွားနေတာယုံကြည်သူတွေကျွန်တော်ဆက်စစ်တက်ကအများစုကပဲမှာရှိရဆိုရင်အဲ့ဒီမှာပဲရှိတယ်။ကောင်းကျက်တဲ့မကောင်းကျက်တဲ့ကျန်စာဖက်အော်ကောင်းစားခြင်းနဲ့မကောင်းစားခြင်းအလှည့်လှည့်ပြီးတယ်အဲ့လိုမျိုးနဲ့ဟိုတကဆိုကြရင်ကောင်းစားခြင်းအမြဲတမ်းပြီးခြင်းနေလား။တောက်ထိပ်တွေ့ယုံတွေ့ကြစေကြ။အချင်းကြပါဖြစ်လို့ဂျိုင်ဝမ်းထဲမှာရှိပြအောင်။ဂျိုင်ဝမ်းမှာကြောက်ပါပြရဆိုလို့ရှိရင်ကျွန်တော်ကျန်စာဖက်ရင်ပြရမှာဘမရေးမလဲဆိုရင်အော်ဘမဖတ်လို့ဆိုရင်23ညောက်ဆိုရင်အဲ့လိုဒီမှာပြရတယ်။အကယ်စစ်စစ်သေမင်းအရေးလာမို့တော့ဂျိုင်ဝမ်းနဲ့တို့ရှောက်ပါတော့လေဘေးရန်ရေကိုအကြောင်းပါဘာပြောလဲတေမင်းရေဖလာမို့ရေပါလေဂျိုင်ဆိုရင်တေမင်းရေဖလာမို့ရေဆိုတော့ဘာပြောနေတာလဲအချိန်မရွေးပါဖြစ်သွားနိုင်တယ်တေသွားမယ်ဘလော့ဖိုးရန်လည်းချိန်တယ်အဲ့ဒါကြတော့ဘာပဲရှိလဲနှုတ်လက္ခဏာပဲရှိတယ်ဟောကျွန်တော်မြင်လာတော့ခရိယသက်သာပါရှိတဲ့ပြည်နေရာ၃နေရာဒီ၃နေရာလို့လည်းဘယ်နေရာမှမရှိနိုင်အဲ့ဒီခုနကကျွန်တော်ပြောတယ်ကိုယ့်တက်တာကိုကြာစဉ်းစားမယ်ငါတို့ဒီရှင်မှာတောင်ထိတ်လားခုလွင်ပြန်လို့လားအခုကပါလေကျွန်တော်ပြောနေမြင်နိုင်ကြည့်တော့ဂျိုင်ဝမ်းတော့တောင်မှမရှိဘူးထင်တာပဲနော်ဂျိုင်ဝမ်းတော့မရှိထင်တာပဲတိမ်မင်းရေကောင်းမှုတဲ့ဂျိုင်ဝမ်းနဲ့တိမ်မင်းရေကောင်းမှုတဲ့ဂျိုင်ဝမ်းတို့မှာရောက်တယ်လူမျက်နှာတော့လားပြန်လာတတ်မှာမသိဘူးလေမျက်နှာဟုတ်လားဟိုဇီးပဲလောက်လေးရှိတယ်မျက်နှာပြိုးနေဘလောက်တော့ပြိုးနေဟိုကျက်လေပင်ကိုဆဲဆဲကကျက်လေချောင်းတည့်ရနော်လေပင်ကိုဆဲကတော့တဲ့ထားခြင်းနာမျိုးဆဲကလည်းတော့ဘလို့နေမသိနော်ကျက်အဲ့လိုမျိုးမျက်နှာမျိုးတောက်မှမတွေ့ရတော့ကျွန်တော်ထင်တယ်တေလေးကြီးကောင်းမှုလေဂျေမန်တော့မရှိလို့ရောင်းရတာပဲ။ဘာဒါကျွန်တော်နေရာဘယ်နေရာလဲဒါစဉ်းစား။ကျွန်တော်တောင်း mountain top ဘယ်နေရာရှိလဲတော့မထောင်းရင်တော့လူမြင်မှာမနေရောက်လဲအများစုတော့မသိဘူး။တခါလေးဖြစ်နေမယ်ဂျေကွန်ကမှရှိတော့ဖြစ်နေမယ်။ဒါပြင်ပြတော့ဆိုရင်ဒီတည်းနေတော့ခုနကကျွန်တော်အဘရာဘတ်တရာချိလိုက်ရင်လည်းကြီးကြီးနေ။ဖျားကြီးကသူ့ကိုဘာလို့လဲစာမွေးစစ်တာ
ซาวเซตอ่ะไอ้ซาวเวอร์ตูปาผิดเสร็จซาวเวอร์จ๋าบางจ๋าว่าเลยพระอาทิตย์โคขึ้นมาปั่นแม้เนี่ยวันดาวสงเส้นตัวอะไรเบลสงเส้นตัวอะไรไอ้กูดูไอ้กูดูโหลเปล่าเลยค่ะอเบมีตัวจ้ะอดิเบลคนเนี่ยเสียอะไรเว้ยบดุเบลเปียวๆโลกาตัวอ่ะอภิสรเนาะอ๋อโลกาเนี่ยตั้งแต่เช่นแนชั่นออฟเดอะเวิลด์ this world ตาอดิเบลคนเนี่ยมาเลยสิมาเลยสิ pleasure of this world โลกะเนี่ยแค่ไม่ใช่โลกะเนี่ยโยชินยูเสียก่อนแล้วไอ้เนี่ยดูตั้วไล่ไปไอ้ตั้วไล่ด้วยจ๋าดูบ่าลงบ่าอยู่จ๋าเปล่าเลยสิไอ้เนี่ยพระอาจารย์ลั้นปะมาฉีลั้นตะลั้นจีตั้วนี่ล่ะจ๋าโอเคเว้ยคันนี้เสร็จไปเนี่ยชื่อมาจ๋าตีแก่จ๋าไปอาบรันดีพระอาจารย์ขอร้องมึงไม่ต้องคันได้ขาอ่ะไอ้เบยยัดตัวโกไดตั้วตีโอไม่ตีเบ้แหละยกจีชิงอาภิบ่ารู้มั้ยหน้าถองเลยบ่ารู้มั้ยตะบ้าเลยดูจ๋าสาเปล่าไอ้
So, Piaki, Lampia Munen, to Baluna, let one, and I drop Joki, Bibi. Babu, you're saying, Lanki, the Ragola, Lanki, or the Piati Ragola. Lanki, the Ragola. You think I've got a more young, I've been at your young. And I call the Ragola, and I call Pine Piati Ragola. And I come teaching it or not. Let me do so, Yamla. So, yeah. 我就想要家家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 家
我还叫那口叫么地？俺那 PDP 的 P 呢？都比咱们苏三白好么嘞？叫家乡文说乡文龙门那个文文岗啊，文岗啊，把别人谁？对喏，这个姚家岗嘛，我们苦皮团员都把这种嘞。没有，都刚忙了，出片嘞，要加不是个下来弄的，他说把片没来，你拿嘴里加给你拿嘴把片没来，哎，那 lady driver 片你说叫安好来了，这明嘛那个嘛，牛逼刚忙了，要加一天时间是吧？咱们就没就是不弄啊，牛逼到底叫他忙完没？打扰你啊嘞，对吧？牛逼忙逼了，啊，牛逼天时间是叫来了，这有点大。啊，那不白哄嘞？要加我们厂的香闻，去找巴西的。这个呢，让我妈不比较有戏了哦。刘调要不，好啦，南边嘛先刘调，我带去给他。这边啊，过去有票没来，都干嘛了吧？我带点给他。让我妈先鼓励呀，不就稳了呢？干毛的，干毛的里边，胖看啊，胖家嘛的。啊，多把刘调带去干毛毛的，啊，多那 AC 呗 ，AC 干毛，巴西的。你刚毛了，刚带，我都安慰他嘛。我带了毛，我毛了带的第三遍，你讲的也说打理的，我来打理的，你还没打了。我打理的，你把路压的，记录下来。啊，你生啥了？我今天把卷的水打理，昨天也包着了嘛，阿不然还留呗。啊，啥高把地上拿的看嘛，就把卷的水。还要看我们单边买的，别生啥了。哎，不是别的，要生啥了嘛？把卷生啥了来水。把这声音，阿啥？把这录嘞？康巴嘞，别多嘞。哎，哥，那培养起来多好着？你上回播嘞，有几个吧嘞？可能就表个嘞。培养起来，别在那嘞，看人屁股，多的阿伯娘老多钱的嘞。好了喏，阿伯娘老干大嘞，所以讲嘞，第谁钱呐？哦，这个老家伙叫做拍开米吧哩。那么反正呢，这边嘛，讲啥这边没，那边看你身边，阿伯给身边做东西嘛，主要，把老地带有没毛线搞嘞？拍阿贝的，单机户，把老，好了，如今的生意，啊，这当然嘛，你样了，爱到拍阿贝上回吃的，要对爱上回讲话，过来叫人帮你讲话，爱个你首先抓住，但是爱个比来要来要个把所有来的啦，都阿些把地方说话嘞，最麻烦把路话嘞，所有人讲话嘞，但是阿啥搞巴啦呢，最麻烦就拍阿婆娘嘞，大王都是来顶着叫大王怎么嘞？把这路嘞，啊，打开啊，打开。哎，看嘛，把些声音，眉毛悄悄有他嘞，要家里啦。眉毛悄悄掉个六千，把路路压嘞。
Chao chao tak pi ma ai mai ma teng pi le shi. Ai ya. Ai raw tu a tha chao. Ko le le chong jok khe pi ba le. Ba le. Bo a haw ma ya nya ma. A phain ya sa twet kle ya ba lu tha le ba lu tai min tha le. Ma ma. Eh nga lu yau ni ya ma ba lu bae pyo cha ma. Ma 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 lu bae mya lai ta chao la. Ha ya mai ma chao chao dai myu lai de li tha si. Ai khit ka pyo pyo la ba di khit daw mo lo ma. Bro ma so ya. Tu a yin ma chao da ba lu sa sa taw ma la ma chao da.我挨住你了，要你好，都没骂他，错了，把我姐气的了。没骂你，哎，都把路领来呀嘞。妈妈，那骂吧，路领来。你刚才不老错嘞，喏，三娃吵成俺的娃一样。发了病啊，都发脾气来，飞白，最高的那点发扬。妈妈，偏要听那，我要没没说陪娃哩。娃哩，这个在一起嘛，把偏嘛的是不行。阿布拉姆皮亚克亚巴别夸了谁，卡巴乌杰看见生命，他拜眼东亚，阿片阿片，喏，路牛阿邦迪巴看啥布嘞？高地看啥布？这边卡巴乌杰看见生命，阿拜眼这谁能谁对嘛？阿片嘞，沙瑞阿片，艾鲁比亚巴看啥了呀嘞？阿明格拉看啥了呀？巴鲁嘞？零二六，那嘛？这个声音，皮亚克亚奥才讲。零年六不是一年呢，零年多加好点咯，零个六是，好来嘛，三月多加呢，比呢才肯定多嘛，拍些路嘞，哦，这些老皮老皮，哎姐，阿张生，偏偏啊，阿边我。